ဒီတွင်ဖန်တီးဖို့အတွက်အရေးကြီးတယ်။နောက်အရာတစ်ခုကမုဋ္ဌိတာတဲ့။မုဋ္ဌိတာ။နေရာတိုင်းမှာဝန်တာဆရာတွေရှိတယ်။အဲ့ဒါတွေကိုကမမြင်လို့ဝမသာနိုင်တာ။ဝမသာဖြစ်တာ။အဲ့ဘဝမှာကိုယ်ဘလက်ဆင်းတဲ့အများကြီးရှိတယ်။ကံကောင်းတာတွေအများကြီးရှိတယ်။အဲ့ဒီဟာတွေကို မတွေးဖြစ်တဲ့ခါကျတော့မရှိသလိုပဲစိတ်ထဲမှာခံစားရတယ်။မရှိသလိုပဲစိတ်ထဲမှာခံစားရတယ်။မနက်ကဖတ်ထားတဲ့ဘုဒ္ဓ Spring Sangha 368နည်းနည်းစပ်ပါကြတယ်။Internalizing the positive. Positive ဖြစ်တဲ့အရာတွေကိုတစ်ခါတစ်ခါပဲတွေးဖြစ်တယ်။အဲတွေးဖြစ်တဲ့ခါလည်းပဲသူ့ကို internalize မလုပ်ဖြစ်ဘူး။စွဲသွားအောင်အုံနောက်ထဲမှာစွဲသွားအောင်ဒီအမ် Teflon လို့ခေါ်တယ်အဲ့ဒီဟာတွေသူ active ဖြစ်အောင်သူကြီးထွားအောင်ပေါ့အဲ့အုံနောက်ပိုင်းအဲ့ဒီ positive ဆိုင်တဲ့ အိုနော်ရဲ့အစိတ်ပိုင်းအဲ့ဒီအစိတ်ပိုင်းကြီးထွားအောင်မလို့ရင်ဒီ positive thinking ကတော့ internalize မဖြစ်ဘူးကိုယ်ပိုင်ဥစ္စာမဖြစ်ဘူးပေါ့တခါတလေမှပဲလာတယ် excitement ရှိတဲ့အချိန်စိတ်လှုပ်ရှားတဲ့အချိန်မှာပဲ positive emotion နည်းနည်းရှိတယ်ဒါပေမဲ့ excitement ကသူအများကြီးမရှိနိုင်ဘူး ကြည့်စီဥစ္စာအရာဝတ္ထုအတွေးမြင်အဲ့ဒါတွေသူအစ်စ်မဟုတ်တော့ဘူးဆိုရင် excitement မဖြစ်တော့ဘူး Here is how in three steps Number 1 turn positive facts into positive experiences Good things keep happening all around us but much of the time we don't notice them even when we do we often hardly feel them အကောင်းနဲ့အများကြီးပဲဒီနေ့အလုတ်ပြက်နာအလုတ်ပြက်ခံပြီးတော့အချိန်ခုံးခံပြီးတော့မနေ့ရောဒီနေ့ရောဒီခန်းထဲမှာလူပြည့်positive emotion engineering positive emotion အကြောင်းကိုလာနာထားကိုတယောက်တည်းမဟုတ် တခြားလူတွေလည်းစိတ်ဝင်စားတယ်။တခြားလူတွေစိတ်ဝင်စားတာဒါက positive ဖြစ်တယ်။positive ဖြစ်တယ်။အဲ့ဒီဟာကိုကို relate လုပ်နိုင်တယ်ဆိုရင်အားရှိတာပေါ့။အဲ့ဟာ relate ဆိုအားရှိ။Someone is nice to you, you see an admirable quality in yourself. A flower is blooming. You finish a difficult project and it all just rolls by. Instead, actively look for good news, particularly the little stuff of daily life, the faces of children, the smell of an orange, a memory from a happy vacation, a minor success at work, and so on. Whatever positive facts you find, bring a mindful awareness to them. Open up to them, let them affect you. It's like sitting down to a banquet. Don't just look at it, dig in. A chin de lo pita ho pyo ra. A chin de lo pita. Ko let them ma shi ni de a ya de go. Pyan pi do titi pyu mi a. exercise လုပ်တာမလုပ်ဒီ exercise မလုပ်ဘူးဆိုရင်လက်ထက်မှာမရှိတဲ့အရာကိုပဲစိတ်ထဲမှာသွားပြီးတော့အထင်ကြီးပို့ပြီးတော့သူ့အချိန်ပေးသူ့အကြောင်းပို့တွေးမိတယ်လက်ထက်မှာမရှိသေးတဲ့အရာလက်ထက်မှာမရှိသေးဘူးဆိုမှတော့ anxiety ဖြစ်တာပေါ့anxiety ဖြစ်တာဆယ်နှစ်တန်းရောက်တဲ့ကလေးအနည်းဆုံးသူအတန် 7 တန်းအောင်ခဲ့ပြီ 7 တန်းအောင်ခဲ့တာအဲ့ဒါကိုပြန်တွေးပြီးတော့သူ့ကိုယ်သူ
ဂုံယူနိုင်တယ်ဆိုရင်ဒီကလေးတခြားသူတွေကိုလည်းအလွယ်တကူဂုံယူနိုင်တယ်။ဘာဖြစ်စို့သူက confidence ရှိတာဟုတ်သူ့အောင်မြင်မှုတွေကိုသူမိတ်ထားတဲ့ကလေးကတော့သူကသူလည်းပဲ confident မဖြစ်တော့ဘူး။တခြားလူတွေသူ့ချိန်မှာအောင်မြင်တာတွေ့နေပဲသူ့အနေနဲ့ insecure feeling တွေဝင်တယ်။ဟာသူတို့လည်းမတွေ့ဘူးသူတို့လည်းမသိဘူးသူတို့မစွမ်းနိုင်ဘူးစွမ်းနိုင်ပါမလားဆိုရဲတန်တရားတွေ self doubt တွေဝင်နေတဲ့တန်တရားတွေဝင်နေဒါကြောင့်အရင်ကအောင်ခဲ့တဲ့ဟာဒီစိုင်းပွဲနေတဲ့အရင်တော့အောင်ခဲ့တာတွေစူးစမ်းခဲ့တာတွေအဲ့ဒါတစ်ခုစီပြန်တွေး engineer တယောက်ဖြစ်ဖို့အတွက်ဆိုရင်နှစ်ကလည်းရှည်လိုက်တာအကြာကြီးပဲ9နှစ်6နှစ်အဲ့ဒါမှဟိုအခြေခံအသိပညာပဲရသေးတယ် work experience လို့တည်းအဲ့ဒီနေရာမှာ descent you work your way up တခါတဲ့အဖြစ်ဖြစ်တဖြည်းဖြည်းအထက်ကိုတက်အောင်အချိန်အများကြီးယူရအဲ့တော့ဒီကြောင်းမှာဆရာလုပ်နေတယ်ဆရာကြီးတွေဆရာမကြီးတွေနေနေဆိုရင်ဒါနဲတဲ့ investment မဟုတ် time investment emotion investment finance investment ဟာအဲ့ဒီ investment အများကြီးပဲ financial emotional timeအကုန်လုံးပေါ့အဲ့ဒါတွေကို invest လုပ်ထားတာအဲ့တော့အဲ့ဒါတွေကိုရှိမှန်ကိုသတိမထားကိုကိုပြန်ပြီးတော့ remind မလုပ်ဘူးဆိုရင်မနေ့ကပြောသလို negative implicit memories naturally grow faster ဆိုတာ negative ဖြစ်တဲ့ emotion ကမြန်မြန်ဆန်ဆန်အာသူဟာသူအပွားတယ်တဲ့အဲ့တော့အဲ့ဒီလိုမဖြစ်အောင် positive negative emotion တွေပွားရမယ်နေရာပွားသူဟာသူပွားမယ်နေရာမှာကိုက positive emotion ကိုတတိနဲ့ပွားလိုက်တယ်ကျန်တော့ရှိလို့မဖတ်တော့ဘူးအတိကပြောချင်တာကတော့ကောင်းတာတွေပြန်တွေးခြင်းအပြင်ကိုယ်အောင်မြင်မှုတွေပြန်တွေးခြင်းအပြင်ရင်ထဲမှာရှိတဲ့စိတ်ဓာတ်ဟာဒီ healing ဖြစ်တယ်ဒါလေးပြောချင်တယ် healing ဖြစ်တယ်စိတ်ကပီတိဖြစ်ရင်ဈာမိုက်ကောင်းနေတယ်ဘုဇင်ထုတ်ထဲမှာသမ္မောဒိဋ္ဌာနာအာဘာဒဓမ္မဝုဒ္ဓါတိဌာနသောသမ္မောဒိဋ္ဌာနာဆိုတဲ့စကားလုံးက having rejoice okay mindfully ဘုဇင်တို့ယူတာကိုကြားပြီးတော့ကြားတဲ့ပုဂ္ဂိုလ်ကစိတ်ထဲမှာပီတိဖြစ်ပြီး rejoice လုပ်တာအဲ့ဒီ rejoicing ကအဲ့ဒီ rejoice ဖြစ်တာကို positiveemotion တို့ positive emotion တို့ any positive emotion ကခန္ဓာကိုယ်ကို healing ဖြစ်စေတယ်တဲ့ကိုခန္ဓာကိုယ်ထဲမှာရှိတဲ့ cell တွေသူ့အတူပြန်ပြီးတော့ heal ဖြစ်အောင်လုပ်တယ်ခန္ဓာကိုယ်သူ့အတူပြန် heal လုပ်တယ်တတ်တည်ရှိတယ်လေအယူကျူးသွားတဲ့ဆိုရင်လည်းပဲနှစ်လသုံးလလောက်ဆိုရင်သူ့အတူပြန်ပြီးတော့ heal လုပ်တယ်လက်ဓာရှတယ်တွေးထွက်တယ်။ဒါရေးလေးဆေးပစ်လိုက်။အချိန်တိုင်းသူ့အတူ heal လုပ်ပါတယ်။ဒီတိုင်းမှာပဲတဲ့ခန္ဓာကိုယ်နဲ့စိတ်သူ့အတူပြန်ပြီး heal ဖြစ်အောင်ဘာလုပ်ရမှာတော့ဆိုတော့ positive emotion ရှိရမယ်။ညဆောင်ဖရာကပြီးခဲ့တဲ့နှစ်ပေါင်း2600ခန့်ဆိုထားတာဟုတ်ဒီနေ့ clinical psychologist day neurologist day ထောက်ခံမုဒိတာကမ္မထာနှစ်ကြိမ်ထိုင်မယ်။ပထမတစ်ကြိမ်တော့လွယ်တာထိုင်မယ်ပေါ့နော်။လွယ်တာထိုင်မယ်။10မိနစ်လောက်ထိုင်မယ်။ပထမဆုံးကိုယ့်ရဲ့အောင်မြင်မှုတွေ။ပညာရေးရကိုယ့်တိုင်းတာနဲ့ကိုယ်အောင်မြင်ခဲ့တဲ့ဟာအဲ့ဒါပြန်တွေးပါ။ပြန်တွေးပါ။ဒီအကြောင်းတွေမလုတ်ခင်တော့လေဖုံဖုံစောင်းမွေးကြတဲ့အကြောင်းတွေမပြောရဘူး။
မပြောတဲ့ခါကျတော့လူတော်တော်များများအောက်ဆုံးဆရာတော်စာမျက်ချဖွေဆိုတော့မသိဒီနေ့အထိဖုံးဖုံးကလည်းရှို့ထားတာရှို့ထားတာရှီကာဂို University Hospital မှာဆရာဝန်တယောက်ဆရာဝန်တယောက်သူကရီးစားနဲ့ခွဲပြီးတော့ပထမနှစ်မှာပေါ့ရီးစားခွဲပြီးအဲပထမနှစ်အောင်ပြီးတော့ဒီရီးစားခွဲပြီးတော့6လဆိုသူသူစာခရုမဆိုင်တယ်အဲ့ဒါနဲ့ဒုတိယနှစ်ရောက်တဲ့ခါကျတော့စာမွေးကြပထမနှစ်နဲ့ဒုတိယနှစ်ကဆရာဝန်တွေမှာသူက pure science ကိုလေ့လာတာတတိယနှစ်နဲ့စတုတ္ထနှစ်ကဆေးဥအခြေခံပြီးတော့လေ့လာတဲ့ clinical experience တဲ့ clinical teaching တွေအဲ့ဒါဒီ science အပိုင်းကိုသူကြားတဲ့ခါကျတော့ဒီဟာမအောင်ဘူးဆိုရင်ဒီဒုတိယအပိုင်းဖြစ်တဲ့ဒုတိယနဲ့တတိယနဲ့သူမဟုတ်တတိယနဲ့စတုတ္ထနဲ့သူအောင်လဲပဲသူဆောင်မဖြစ်နိုင်ဘူးအဲ့ဒါဆောင်လဲအရင်ဖြစ်ချင်တယ်ဘယ်လိုလုပ်ရန်ကောင်းမှာတော့ငါဆောင်မဖြစ်နိုင်တော့ဘူးထင်တယ်အရင်တော့ကscience တက်တက်ပဲလေ့လာတယ်ဟာမငါကြနေသေးတယ်အခုကျတော့ science လည်းပါတယ်နောက်ပြီးတော့ clinical learning လည်းပါတယ်ဆိုတော့ငါမလုပ်နိုင်တော့ဘူးထင်တယ်ဆိုသူ့ကိုယ်သူအများကြီးတန်တရားတွေဖြစ် self doubt တွေဖြစ်တယ်စေချောင်းနဲ့ထွက်ပြီးတော့တခြားသွားလုပ်မလားဘာသွားလုပ်မလဲဆိုတော့အဲ့လိုချီတုံချရုံဖြစ်နေတဲ့အချိန်မှာဂျပန်ဗုဒ္ဓဘာသာရှီကာဂိုမှာရှိတယ်ဂျပန်ဗုဒ္ဓဘာသာကျောင်းကိုရောက်သွားပြီးတော့သူတို့ကနမောတ္တကိုဂျပန်လိုရွတ်တာပေါ့ဂျပန်လိုရွတ်တာသူ့ကိုပြောတယ်တဲ့ခမည်းတော်ဟာအဋ္ဌံလောက်ပြီးတော့ရွတ်မယ်ဆိုရင်စေလက်တည်ငြိမ်မယ်လူချင်းတာလဲအောင်မြင်မယ်ပေါ့အဲ့လိုပြောတာအဲ့ဒီအချိန်မှာသူကဗုဒ္ဓဘာသာလည်းမဟုတ်ဘူးမဟုတ်နေမကောက်တော့ Jewish background နေလာတဲ့ဆရာဝန်ဆရာဝန်လောက်မဒါမှမဟုတ်အဲ့ဒီမှာသူအရင် desperate ဖြစ်နေတဲ့ခါကျသူစမ်းကြည့်မယ်သူသူပြောခိုင်းတယ်အဲ့ဒါ10မိနစ်လောက်ရွတ်ထားတယ်အဲ့ဒီအချိန်မှာစိတ်ကဘယ်မှမသွားတော့ဘူးသူစိတ်ကအတိတ်ကိုပြန်သွားပြီးတော့အတိတ်နဲ့ယံဖြစ်တဲ့ဟာအတိတ်ကိုပြန်သွားပြီးတော့နောင်တရတဲ့ဟာယူကျုံမရတဲ့ဟာအာတော့တာဖြစ်တဲ့ဟာမကျင်တတ်တဲ့အဲ့စိတ်တွေ10မိနစ်စာနားသွားတယ်10မိနစ်စာ break ရပါအဲ့အချိန်မှာငြိမ်းချမ်းမှုအရာသာသူစပြီးတော့ခံစား10မိနစ်အဲ့ဒီအချိန်မှာ confident ပြန်လာတယ် self confident သူ့ကိုယ်သူယုံကြည်တယ်ပြန်လာဟာတာလုံးရင်ရနိုင်တယ်အဲ့ဒါနဲ့အဲ့ဒီဂျပန်ဖိုးရဲ့ nerve စကားဆက်ပြောပြီးတော့ဂျပန်ဖိုးရဲ့မနှက်ပြန်ထလာစကားထလို့ထကြွတာဒီလိုကျန်းကျန်းနဲ့ရှင်းပြတဲ့ဒီ meditation မဟုတ်သေးဘူး zen meditation မဟုတ်သေးဘူး nichiren ဆိုတဲ့ဂျပန်ကိုင်းအဲ့ဒါရွတ်ဖတ်တာတစ်ခုထဲနဲ့ရွတ်တာလဲဒီလိုဟိုပဋ္ဌာန်းကိုခုနှစ်ချမ်းစလုံးဒီလိုခုနှစ်အုပ်မဟုတ်ဒီငါးအုပ်စလုံးပြီးဒီမှာခုနှစ်ချမ်းစလုံးရွတ်တာရေမဟုတ်ဘူးနမောတ္တကဒီတချောင်းထဲဟောပဲအချင်းချင်းရွတ်တာအဲ့ဒါနဲ့ထပ်ပြီးတော့ရွတ်ကြည့်ခါကျတော့သူ့မှာ calm down ဖြစ်လာပြီးတော့သူ့ emotion ကိုသူစားပြီးတော့မြင်လာတယ်ပညာတတ်တဲ့လူငယ်လေးဆိုတော့အဲ့ဒါနဲ့သူအတိတ်ထံလှုပ်ပြီးတော့ဂျပန်ဖိုးရင်ပြောရတယ်မဆက်ရတယ်နောက်တော့သူကဘယ်လို positive thinking ဝင်လာအောင်ဆိုတော့စာမွေးပွဲကြတာတဲ့နှစ်ခါဖြေရတဲ့ခါကျတော့စာပို့ကြည့်ရပေါ့ဆိုအကောင့်ဘက်ကနေတွေးလိုက်တယ်နှစ်ခါဖြေရတော့စာကြည့်ရပေါ့အကောင့်ဘက်ကိုစာပြမြင်တယ်အဲ့ဒါနဲ့သူ့ကိုယ်သူဟိုဒီclinical study လည်းလုပ်တယ်တစ်ဖက်ကလည်းအဲ့ science ကိုလည်းပြန်ပြီးတော့ဖတ်တာဒီစာကိုရေးတဲ့အချိန်မှာသူ residency ပြီးပြီးတော့ဆေးဥမှာသူစာပြန်ပြနေပြီ
နောက်ထပ်ရောက်လာတဲ့ကျောင်းကျောင်းသားကျောင်းသူတွေကိုသူကအစ်လေးတို့စာပြန်တယ်သူဒီစာအုပ်လေးရေးထားတယ် The undefeated mind ဆိုတဲ့ The mind undefeated ဒီမှာပါ mind undefeated အစာအုပ်လေးရေးထားတယ် Internet ပေါ်မှာရှာကြည့်တယ်ဆိုလိုတာက everything negative to everything negative there is something positive negative ဖြစ်တဲ့ဆိုတော့အရာတိုင်းမှာ positive ဖြစ်တာအာ positive ဖြစ်တဲ့အရာရှိတယ်အခုကျတော့ကိုဘဝထဲမှာကိုအောင်ခဲ့တဲ့စာအုပ်တွေကိုကြိုးစားခဲ့တာအဲ့ဒါမျိုးတွေပြန်ပြီးတော့တွေးအလုပ်လုပ်ပြီးဆိုရင်အလုပ်လုပ်တာဆရာဆရာမတွေနည်းနည်းဆိုရင်လည်းပဲပထမဆုံးစပြီးတော့သင်တဲ့ lesson ကစပြီးတော့ဒီခါနဲ့ပြင်လဲရတဲ့ lesson တွေကြည့်လဲရတဲ့စာတွေကျောင်းသားတွေကို guide လုပ်ရတဲ့ဟာတွေနောက်ပြီးတော့ဒီအုပ်ချုပ်ရေးပိုင်းဆိုင် admin ပိုင်းဆိုင်ရာမှာကိုင်နဲ့ဝင်အောင်လုပ်ရတဲ့ဟာတွေအဲ့ဒါတွေအကုန်လုံးအခုကျတော့ဒီကနေပြီးတော့ဘုန်းတို့မြန်မာနိုင်ငံတနေငံလုံးမှာကျောင်းပေါင်း30ကျော်ဖြစ်သွားတာဒါဒီမှာအလုပ်လုပ်တဲ့ဆရာကြီးတွေဆရာမကြီးတွေနှစ်ပေါင်းများစွာလုပ်တဲ့ဆရာဆရာမကြီးတွေရဲ့ကျိုးစားအားထုတ်မှုကြောင့်ပဲတနင်္ဂနွေလုံးမှာအင်ဂျင်နီယာတက်ကသူနည်းပညာတက်ကသူ30ကျော်တခြား GDI တွေ20ကျော်ရှိသေးတယ်အဲ့ဒါတွေကိုတူးချင်းနဲ့ပြန်ပြီးတော့တွေးမယ်ဆိုရင်လည်းဒါပီတိဖြစ်စရာတွေပဲဝိရိယဖြစ်စရာတွေကိုဒီအဆင့်ရောက်အောင်ထောက်ပံ့ပေးတဲ့မိဘတွေဆရာသမားတွေသူတို့ရဲ့အခန်းကဏ္ဍလည်းပဲပီတိဖြစ်စရာပဲပါရချွင်းချက်ရှိတယ်လို့ပဲပြောပြောengineering နဲ့ပတ်သက်ပြီးတော့ YTU တကြောင်တဲ့စစောပိုင်းမှာစတင်ရုန်းကန်လာတယ်ရုန်းကန်လာတယ်တနေငံလုံးအတွက်နိုင်ငံတော်ရဲ့တာဝန်ကိုထမ်းဆောင်ခဲ့တယ်အဲ့ဒါတွေဟာဂုဏ်ယူစရာတွေပဲဂုဏ်ယူစရာပီတိဖြစ်စရာအဲ့ဒါတွေကိုပြန်ပြီးတော့တွေးပါမုဒိတာဖြစ်အောင်တွေးပါနံပါတ်1ကမိမိကိုနံပါတ်2ကမိသားစုကိုယ်နဲ့ဆင်ပြေတဲ့မိသားစုနံပါတ်3ကတော့ကိုယ်နဲ့ဆင်ပြေတဲ့တငယ်ချင်းနံပါတ်4ကတော့ဒီချောင်းမှာကိုယ့်ရဲ့စင်ဘက်ကျောင်းသားတွေကိုယ်နဲ့အတူတူလှုပ်ပေါ်ခံပဲဆရာသမားတွေဆရာတွေပေါ့နော်ဆရာလေးလေးဆရာတွေ teaching staff တွေသူတို့ရဲ့လုပ်ငန်းကိုပြန်တွေးပြီးတော့ appreciate လုပ်ပါတယ်ခုံယူပါတယ်ခုံယူပါဘောနော7မိနစ်လောက်တရားထိုင်မယ်နှစ်ခေါက်ရတယ်နှစ်ခေါက်သုံးခေါက်ရသုံးခေါက်ပေါ့နော်အဲ့ဒီလိုတရားထိုင်
ဖြစ်ပါစေ။ပရမသုံး7မိနစ်အလေ့ကျင့်တာဒါတော့ဘနာမပေါ့နော်။လွယ်ကူတဲ့အပိုင်းမှာပဲအစာပြီးတော့လေ့ကျင့်တယ်။ရေစီးတန်တဲ့ဘက်မှာလေ့မလွားသေးဘူး။ရေစီးတန်တဲ့ဘက်တစ်ခါတစ်ခါကျတော့ရေစံလေ့လွားတာမျိုးတွေရှိတယ်။အဲ့ဒါတွေကတော့ကိုယ်နဲ့အဆင်မပြေတဲ့လူအဲ့ဒီလူတွေအချောင်းတွေးပြီးတော့ပီတိဖြစ်စရာပီတိဖြစ်စရာတွေးပြီးတော့ပီတိဖြစ်အောင်လုပ်တာမုဒိတာဖြစ်အောင်လုပ်တာဒါကတော့နည်းနည်းလေးပိုခက်တယ်ပိုခက်တဲ့ဟာမလုပ်ဘူးဆိုပြီးတော့ဒီတိုင်းထားရင်ကိုယ့်ရဲ့နှလုံးသားထဲမှာမနေ့ကပြောသွားတဲ့အတိုင်းမိုင်ဖုံးဆရာတော်ကြီးရဲ့ဥပမာနဲ့ပြောရင်တော့မွေဟောက်မွေထားတာဒေါသဖြစ်စေမဲ့အကြောင်းတရားတွေကိုကိုတိမ့်ထားတာကိုမွေထားတာကိုမွေထားတာအဲ့ဒါကြောင့်မလို့အဲ့ဒီမွေဟောက်ကိုလည်းပဲထိမ့်လို့ရမယ်ယင်ပောင်းအောင်လုပ်ရမယ်ယင်ပောင်းအောင်လုပ်တဲ့နည်းကတော့မူဒိတာလွတ်လိုက်တာပဲမူဒိတာပွားတာပဲဒါကြောင့်ဒုတိယကျင့်ဆက်ပြီးတော့ဒုတိယကျင့်ဆက်ပြီးတော့တရားထိုင်မယ်တရားထိုင်တဲ့အခါကျတော့ဒီခက်ခဲတဲ့အရာတွေလည်းပဲတွေးမယ်ပေါ့နော်ခက်ခဲတဲ့အရာတွေလည်းတွေးမယ်တွေးပြီးတော့ပီတိပြောင်းလုပ်မယ်နောက်ပြီးတော့ခက်ဒီအချိန်ခက်ချက်ကြတွေထိုင်မယ်15မိနစ်မိနစ်20လောက်ထိုင်မယ်ကိုယ်နဲ့အဆင်မပြေတဲ့လူတယောက်အောင်မြင်တာကိုကိုကပီတိမဖြစ်နိုင်သေးဘူးဆိုရင်သူ့အကြောင်းတတိယတိုင်းကိုယ့်ရဲ့ပျော်ရွှင်မှုတွေပျောက်သွားတယ်ပျောက်သွားမယ်ဒါပါဆိုလိုတာတော့ဆိုကိုမကြိုက်တဲ့လူရဲ့လက်ထဲကိုမှကိုရဲ့ပျော်ရွှင်မှုတော့ချက်သွားပြီးတော့အထာရံနဲ့တူတူပဲ။ဒါကြောင့်အဲ့ဒီပျော်သူ့စီကိုအထားတဲ့ပျော်ရွှင်မှုတော့ချက်ပြန်ပြီးတော့လိုချင်တယ်ဆိုရင်သူအောင်မြင်တာကိုဝန်းသာမယ်။ဒါတော့လိုအပ်တဲ့ investment တစ်ခုပဲ။လိုအပ်တဲ့ investment တစ်ခုလူမျိုးချင်းမတူလို့ဘာသာကိုယ်ကိုယ်ဘာသာချင်းမတူလို့နိုင်ငံရေးပါတီချင်းမတူလို့သူများတွေအဆင်မပြေတာကိုယ်စိတ်ထဲမှာဝမ်းမသာနိုင်ဘူးဆိုရင်ကိုယ့်ရဲ့ဝမ်းသာမှုကအရန်ကို restrictive ဖြစ်ပါတယ်အရန်ကို limited ဖြစ်တယ်အရန်ကိုကန့်သတ်မှုရှိတယ်ဒီပေါင်းကိုချိုးနိုင်ရမယ် barrier ခေါ်တာပေါ့ဒီအုတ်တရာရင်ကိုယ့်ရဲ့ emotion နဲ့ negative emotion နဲ့ဆောက်ထားတဲ့ဒီဥဒ္ဒရာကိုကိုယ့်ကိုပြန်ဖြူရမယ်။တခြားလူဖြိုးပေးလို့မရဘူး။ကိုယ့်ကိုပြန်ဖြူရမယ်။မဖြိုးဘူးဆိုရင်အဲ့ဒီစိတ်နဲ့နေရင်ဟိုလုံးလုံးလျလျပျော်ရွှင်နေတဲ့ပုံကိုဆိုတော့မရှိပါဘူး။ညာနှုံးပြည့်ပျော်ရွှင်နေတဲ့ပုံကိုဆိုတော့မရှိဘူး။တိုင်းပြည်မှာအဲ့ဒီလိုကိုယ်နဲ့တဘောအထမ်းချင်းမတူတဲ့လူရဲ့ကောင်းခွက်တွေကိုမြင်နိုင်တဲ့ပုံကူတွေများများရှိဘူးလို့အဲ့လိုရှိရင်တိုင်းပြည်ထဲမှာရင်ကြားစစ်လုပ်တယ်လို့နောက် healing လုပ်တာလို့အဲ့ကိစ္စတွေကွာဒီထက်ပို့ပြီးတော့လွယ်ကူလိမ့်မယ်ဒီထက်ပို့ပြီးတော့လွယ်ကူလိမ့်မယ်တယောက်ကိုတယောက်တယောက်ကိုတယောက်အတင်သေးတဲ့စိတ်နဲ့မကြည့်တော့တယောက်ကိုတယောက်တန်တရားစိတ်နဲ့မကြည့်တော့တယောက်ကိုတယောက်မနာလိုတဲ့စိတ်နဲ့မရှုစိတ်နဲ့စိတ်နဲ့မကြည့်တော့ဒီနေရာမှာမေတ္တာတော့အားလုံးတည်တဲ့စကလုံးဟိုနေခါရာလေးတခု
ရှင်းပြခြင်းနဲ့နာပရောပရံနိကုတ်ပေထလိုက်ဆိုကြပါအကုန်လုံးအတူတူဆိုမယ်နာပရောပရံနိကုတ်ပေထနာတိမြင်ငေထကတစီနာဂိဉ္စီပြာရောတနာပတိကတေညာနေညာမြင်ငေထဒုက္ခမေစေယဒါဘာပြောတာတော့ဒါကရုဏာအတွက်လည်းအရေးကြီးတယ်ဒီခါရမုရိယအတွက်လည်းအရေးကြီးကရုဏာလုပ်တဲ့ပုဂ္ဂိုလ်ကနာဘရောပရဏိကုတ်ဝေထတူဦးပေါ်မှာတူဦးစိတ်မကွက်တော့ဘူးလေစိတ်ကွက်စရာတွေ့တိုင်းကကရုဏာပဲဖြစ်တယ်တနာတယ်တနာပြီးတော့အဲ့လူကိုကူညီခြင်းတယ်ဟောသူ့မှာစိတ်ဒုက္ခရောက်နေတယ်အဲ့ဒီစိတ်ဒုက္ခအာနေကြောလွန်သွားအောင်ဘာလုပ်ပြရမလဲမသိဘူးဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးကိုကကိုစိတ်ထဲမှာအလိုလိုတွေးနေတယ်အဲ့ဒီလူနဲ့စကားမပြောရတဲ့လေကိစ္စကိုစိတ်ထဲမှာအလိုလိုတွေးနေတာအဲ့ဒါအလိုလိုမုဒိတာအလိုလိုကရုဏာဖြစ်နေတာနာဘရောဘရဏိကုတ်ပေတာကိုယ်နဲ့သဘောထားချင်းမတူလို့လုံပုံခိုင်ပုံချင်းမတူလို့နော်ဘယ်သူမှမှားတယ်လို့မဟုတ်ဘူးအိုင်ဒီယာချင်းမတူတာအမြင်ချင်းမတူတာအတွေ့အကြုံချင်းမတူမတူတဲ့အခါကျတော့ဒီလိုဆွေးနွေးတဲ့ခါမျိုးမှာသဘောထားမတူတာတွေဖြစ်တယ်သီလင်္ကမှာမာစလာလုပ်နေတဲ့အချိန်တုန်းကဘုံဘုံစာကြည့်တယ်လေပါဠိတော်တွေပိဋကတ်သုံးပုံတနေ့ကိုတနေ့မဟုတ်တစ်ပတ်ကိုတနာရီတစ်ပတ်ကိုတစ်ရက်တခြားဘာမှမကြည့်နဲ့ဘုမောစာရီဖရကမအဲ့တရက်စာတော့ဘာမှမကြည့်နဲ့မြတ်စွာဘုရားဟောတဲ့ပါဠိတော်ပဲကြည့်ပါပါဠိပဲပါပါအဲ့ဒါအခုလက်ရှိပါမခါကျိုးဆရာတော်ကဘုမောကအဲ့ဒါလေးအကျံပေးတယ်အဲ့ဒါလေးဆုံးမှာဘုမောအဲ့ဒါပဲဖတ်တယ်အဲတောက်ကြနေတိုင်းဆိုရင်တခြားစာတွေမဖတ်တော့အဲပိဋကတ်ကျမ်းစာပါဠိလိုပေါ့နော်ပါဠိလိုတစ်ခုပဲဖတ်တယ်ရပိုင်းနဲ့ဒီနေ့ကြတော့ဒီလိုပဲမနေ့စွန်းစားပြီးတဲ့အချိန်တို့နေ့ခင်းစွန်းစားပြီးတဲ့အချိန်ဆိုဆိုစာရီဆွေးနွေးကြတာပေါ့စာဆွေးနွေးကြတော့ဆရာတော်ဖတ်ခိုင်းတဲ့ဟိုတုတ်တန်တစ်ခုမီဇီမန်နီကဲထဲမှာစာတူးမတုတ်တန်ဆိုရရှိတယ်အဲ့ဒါတော့ဘာလေးစိတ်ဝင်စားကြအောင်ဆိုတော့အရှင်သာရိပုတ္တရာနဲ့ရှင်မောကလန်ယဟန္တာမထေရမြတ်နဲ့ပါလိမြတ်စွာဘုရားရဲ့ top assistant နဲ့ပါပေါ့အမြင်ချင်းမတူတာအဲ့တုတ်တန်ထဲမှာပါတယ် issue တစ်ခုကိုပြဿနာတစ်ခုဖြေရှင်းဖို့အတွက်အမြင်ချင်းမတူအမြင်အနေနဲ့ဆိုရင်တော့မတူတဲ့အခါကျတော့ဝိရောဓဖြစ်တယ်လို့ဆိုနေတာပေါ့ဒါပေမဲ့ပฏิပက္ခမှုရှိဘူး difference ဖြစ်တယ် difference of opinion ဖြစ်တယ်ဒါပေမဲ့ conflict မဖြစ်ဘူးဒါအရေးကြီးပါတယ်ကိုယ်နဲ့အမြင်ချင်းလုံးဝချွတ်ချွတ်တူတဲ့လူနဲ့မှပဲကိုပေါင်းနိုင်တယ်အတူတူလှုပ်လှုပ်နိုင်တယ်ဆိုရင်ကိုယ်နဲ့အလုပ်လုပ်အတူတူလှုပ်လှုပ်နိုင်တဲ့လူကရှားသွားပြီကိုတော်မှအမြင်တွေကခဏပြောင်းတာလေသူများဆိုရင်တော့ပြောမနေနဲ့တော့အဲ့ဒါကြောင့်ဝိရောဓိဖြစ်တိုင်းပဋိပက္ခမဖြစ်ဖို့မတူတိုင်းအမြင်ချင်းမတူတိုင်းပဋိပက္ခမဖြစ်ဖို့ဒါတွေလိုအပ်တယ်ပဋိပက္ခဖြစ်တဲ့ဆိုတော့ဒေါသကိုဖြိုတာကြောက်စိတ်ကြောင့်နော်အမြင်ချင်းမတူဘူး तू ကပဲအသာစီးရမလားမသိဘူး तू ကပဲ prominent ဖြစ်သွားမလားမသိဘူးနာမည်ကြီးသွားမလားမသိဘူးခေါင်းဆောင်နေနေရရသွားမလားမသိဘူးငါရဲ့ position ကတိမ်ငယ်သွားမလားမသိဘူးသူများတွေကထင်သေးမလားမသိဘူးဆိုပြီးတော့ self center ဆက်ပြီးတော့တွေးလာတာနာပရောပရဏိကုတ်ပေတာတယောက်နဲ့တယောက်စိတ်မကွက်နဲ့တဲ့စိတ်မဆူနဲ့စိတ်ကွက်တယ်အဲ့ဒီ negative emotion ဖြစ်တယ်ဆိုရင်အထင်သေးတယ်အထင်သေးတော့ချွင်းချက်တွေပဲလိုက်ပြီးတော့ကြည်တယ်
ไอ้ชวนเจริญจีบีรอตู้กูอภิเดเนี่ยตู้กูอธิเนติตัวเราทำมาเล่าไหนมาวที่ชวนเจริญสิได้ไอ้ลูกที่ลูกมาเล่าไหนมูตู้ตัวมาอยู่เนี่ยอะไรมีเรื่อง negative ที่หายโคลงชาวทวีอะไรจ้าวนาที่มีเนี่ยถ้าใครสินาเกินสิประตูกูมาเบย์เจ้าอย่างเนี่ยมาเบนียามามาอธิมาเทบานเนี่ยคัตสิเบนียามาเบนียามาเบย์เจ้าเนี่ยมาประตูกูมาอธิมาเทบานเนี่ยนาที่มีเนี่ยถ้าคัตสินาเกินสิปิอารอดนาปิอารอดนาปิอสีสีเรศสิสู้ยุสีเรศสิไอ้ลูดิอารอทำยุมยานาเข้ามาเรตัวจีบวานาโกเอเซทมากูเอเซทมาเจ้าเนี่ยตัวจีจีบวานตัวเองตัวตู้เดียตัวเองกูกูมีอะไรโฮมกูถ้ามีอะไรต่อตัวมาเอ้าเจ้าตาไอ้ที่ลูเซมิโอชินปิอารอดนาถ้าจะเอริสัยเลยมาท้าผ่านเนี่ยเอริสัยทายครูน่าเลยไม่เพี้ยนมุริดาเลยไม่เพี้ยนทีนี้ไอ้ผมจะมาเป็นครูน่าเนี่ยมุริดาพวายเองเอริสัยไม่เพี้ยผู้ลูกสูรบดีกะเตียงบดีกะก็รีเวนจ์ลูกชนะเลสซาชนะเลสซาชนะพูดว่าเราเพี้ยงเอาไอ้ลูกจบบริสุทธิ์กว่าเสร็จมาล้วงไม่จริงนะกูไอ้คนยีตานะกูเลยเพี้ยนไปรับเตะอะไรบริกาเตียงมาท้าพี่รอตีท้าพี่รอเอาคุยยาอะไรเนี่ยตู้กูพยายามไปรู้ชีอะไรมีอยู่นะบริกาเตียงเนียเมียตาดูข้ามเสียเนียเมียตาดูข้ามเสียเดียวกะเดชาเดียวดูข้ายาวถ้ากูอลูมิชิบานเนี่ยตุ้มยาดูข้ายาวถ้าอลูมิชิบานเนี่ยตุ้มยาพยาตนาชีดาเสดมาไม่จีนูบานเนี่ยไม่จริงหรือเปล่าเนี่ยถ้า emotion management ถ้ากู emotion กูไอ้ดูจีไหนเนี่ยผมเสียใจมากอ่ะเสียกว่าตัวบีลาน่าประหลาดนี่กูไปละน่าที่มีเนี่ยถ้าใครสินะเคยสิลูดียาวกูถึงได้เสียเนี่ยงาเว้นตัวบีลาพี่อารอดนะตัวโจซีว่ากูมันลูลาเรศตัวโจซีว่ากูเสียมวยซาร์เสียมวยซาร์เรศ I don't care what happens to him to herไอ้เสียงยูเว้นตัวไปละ I don't care attitude เว้นอะไรละพี่อารอดันบดีกะถ้าเราพูดเราสูเลยตัวว่างารู้ไอ้เนี่ยว่าที่ลูกโจรที่ข้าจ้างารู้แล้วที่ลูกพยายามไปรบโจรเลยไหมพยายามไปรบตัวเองเลยไหมไอ้เนี่ยว่าที่ลูกงาว Facebook ผมมาเข้าในคอมเมนต์ไปรบเพื่อนเลยสูไปรบกูเลยไปคุยยาดันนะครับตู้ Facebook ผมมาไปรบพ่อเอารามิโอส่วนตาบริกาเตียงเอารามิโอพิเดไม่จีน่าจะเสียจังเลสานชิจไอ้รอเนี่ยไม่ยากดูข้าไม่เสียแต่ชาลูดีดูข้ายาวตาแต่ชาลูดีไม่จีบวาระกูเสียแต่มาจีบีดอตายานิดละเขาเถอะไปดูว่ารอบเช่นตัวว่าอย่างโซร่าที่ลูซินยันนิดาไปเข้าเนี่ยที่ลูพิดาไปเข้าเนี่ยตัวว่าเป็นสัญชีลายมันเลยบุปปิญญาท่านลายมันเลยบุสูบิโรโอ้เจ้าสิ่งนั่นเลยตุ้มยาเย่สู้จูกุลูจินะตุ้มยาเย่ก้าวจูกุมลูจิมลูจิไอ้รู้พ่อหนุ่มไอ้ที่ลูกเสียมีชีเดชอย่างมีด่าเลยไม่เช่นไหนมูกรุณาเลยไม่เช่นไหนมูมุริด่าเลยไม่เช่นไหนมูมุริด่าเลยไม่เช่นไหนไอ้ที่กาธาลีลีเอริมิตรดาวเทมาพาเรคาราเลยเอ็นจายาวเองอันนั้นเลยกูว่ากูจะมีเรารีเฟล็กลบปะรีเฟล็กลบไอ้เราเอริสิ่งดีไอ้นั่นคืออิโมชันดีมาท้าเป็นเนี่ยตัวตาชาลูดีบ่เนาะกูเย่กูเนี่ยมาเตะได้ลูกกูเนี่ยมีเงินมาดูได้ลูกกูเย่เปลี่ยนไปได้ทั้งมาเลยมาตายทันนี่ยังปวดมีมีเย่ตัวอุดีตัวยินตัวอีบมาสิทธาในเอาลูกมาไอ้เราเชื่อพี่อ่ะไม่เลยไหมเชื่อพี่อ่ะมันสิมันใช่ไหมเนี่ยกูมันใจเดือดรู้ตัวกูบาดชิลูกเอาเงินที่เราทวีนี่มาเรา
မေးစရာရှိတယ်သူတို့ကိုအကောင်းမတွေးဘူးဆိုရင်မကောင်းတွေးတဲ့စိတ်ကသူတို့စဉ်ရင်ရက်မှာမဟုတ်ဘူးကိုယ့်ကိုပြန်ပြီးတော့ဟိုပြန်ပြီးတော့ spread ဖြစ်လာတယ်ပြန်ပြီးတော့ပွားလာတယ်ကိုယ့်ကိုပဲပြန်ပြီးတော့ထိတယ်ပြန်ပြီးတော့ထိတယ်သူတို့ပေါ်မှာထားတဲ့ emotion သူတို့ပေါ်မှာထားတဲ့စိတ်သဘောထားသူတို့နဲ့မတွေ့တဲ့ခါမှာဘယ်သူပေါ်မှာဖြစ်မှာတော့ဒီမွေကသူကကိုက်ရမှာရန်သူလို့ကိုတတ်မှတ်ထားတဲ့လူအနာမှာမရှိဘယ်သူကိုက်မှာတော့ဆိုသူတခင်ကိုပဲသူပြန်ကိုက်မှာသူတခင်ကိုပြန်ကိုက်တယ်အမ်ဟိုနေစတော်ရန်ထရေးဆန်အများကြီးရှိတယ်အများကြီးရှိဒါကြောင့်မို့လို့ကိုယ်နဲ့အဆင်မပြေတဲ့လူတယောက်ရှိသလားတဲ့သိများသွားပြီကိုယ်နဲ့အဆင်ပြေတဲ့လူတထောင်ရှိသလားတဲ့နဲနေသေးတယ်ဘာဖြစ်လို့လဲဆိုတော့ကိုယ်နဲ့အစမပြေတဲ့လူကိုမုန်းတဲ့လူတယောက်သူ့နဲ့ပတ်သက်ပြီးတော့ကိုမှရှိတဲ့အဲ့ emotion ကအရင် powerful ဖြစ်တာ negativity bias ကိုမိတ်ဆွေတထောင်ရှိတာအဲ့မိတ်ဆွေတထောင်ကြောင့်မိတ်ဆွေတထောင်အတွက်ကိုမွေးထားတဲ့ဒီ positive emotion ကအဲ့လောက်ထိအားမကောင်းဘူးတဲ့အဲ့ဒါကြောင့်မို့လို့စိတ်ထဲမှာနှလုံးသားထဲမှာ negative emotion တွေတွေးရင်အဲ့ဒီ negative emotion ကို positive emotion ဖြစ်အောင်ပြောင်းလဲနိုင်ရမယ်မနှက်ကရဲမနေရရဲအဲ့ဒါတော့ negative emotion ကို positive ဖြစ်အောင်ပြောင်းလဲတာဒီနေ့ကျတော့ငိုကြရကို positive ဖြစ်နေတဲ့ emotion ကိုပို့ပြီးတော့အားကောင်းအောင် cultivate လုပ်တာအားပေးတာအားပေးအခုတခါမနက်ကကရုဏာလုပ်တယ်လို့ပဲ institution နဲ့ပတ်သက်ပြီးတော့မုဒိတာလုပ်ပါ YTU အနေနဲ့ဖြတ်တန်းလာခဲ့တဲ့နှစ်တွေမနေဘူးလုံလာဝိရိယလာဒီပါလာပြီးတော့လုံဝိရိယစိုက်တဲ့ပုံကိုယ်တွေမနေဘူးဒီကနေ့ဇာပွဲတွေအောင်းသွားပြီးတော့တိုင်းဖြူဖြူကိုယ်နိုင်ငံမှာရောတခြားနိုင်ငံမှာရောသွားပြီးအလွတ်လုံနေပုံကိုယ်တွေမနေဘူးအဲဒီမူရိတာဖြစ်ပါမူရိတာဖြစ်ပါတခြားမြို့တွေမှာရှိတဲ့ဤပညာတက်ကသူလည်းတွေးပြီးတော့သူတို့ကြောင့်တွေးပြီးတော့မူရိတာဖြစ်ပါဒါလည်းတိတ်အရေးကြီးပါတယ်ဒါတိတ်အရေးကြီးစေချောင်းပနဲ့ချောင်းရှိတော့ဒီချောင်းပိုကောင်းတယ်ဟိုချောင်းဘယ်လိုဖြစ်တယ်အဲ့လို competition လို့ဖို့ energy တွေအများကြီးသုံးအမှန်တော့ဘုံမလို့နိုင်ငံမှာဆရာဝန်တွေနေနေဆိုဘယ်နေရာမှာ energy တောင်းအောင်မှာလူနာတွေကိုကုတဲ့နေရာတချို့နေရာကျတော့ prevention မှာတောင်းအောင်မှာတချို့နေရာမှာကျတော့ treatment မှာအသုံးပြုအောင်နောက်ပြီးတော့ဟိုဆရာဝန်အသေးလေးတွေကို training ပေးဖို့အတွက်အဲ့နေရာတွေမှာအသုံးပြုအောင်အဲ့လိုအသုံးမပြုဘဲနဲ့ energy ကိုကိုပြိုင်ဆိုင်တဲ့နေရာမှာသွားပြီးတော့အသုံးပြုရင် energy အသုံးပြုတာလွဲနေတာပေါ့စံသေးတိုက်တွေလည်းတူတူပဲတန်ဃာရောရဲ့ creative စံသေးတိုက်တွေပြားတန်းချက်ကျန်းစာထဲမှာပါတဲ့စာကိုပဲမနှဲကြည်ညက်အောင်လုပ်ရတယ်ပိဋကကျန်းစာအများစုက syllabus ထဲမှာမပါပါအဲ့ဒီတကကျန်းစာတွေကိုသင်အံပို့ချဖို့အတွက်အပီးရင်အဲ့ထက်မှရှိတဲ့ပုသုဒ္ဓတွေကိုတိုင်းသူပြည်သားပြည်တွင်းပြည်ပဖြန့်ဖို့အတွက်အဲ့အရေးကြီးလို့အပ်တဲ့အလုပ်အဲ့ဒီအလုပ်တွေကိုကိုကအဲ့အလုပ်ထက်မှကိုယ့် energy invest မလုပ်ဘဲနဲ့ဒီမှာဟိုဘက်ကြောင်းနဲ့ဒီဘက်ကြောင်းဟိုဘက်ဆန်နဲ့ဒီဘက်ဆန်နဲ့ဘယ်သူကပို့အောင်များတယ်အဲ့ဒါမျိုးတွေကိုက compete လုပ်နေရင်ပြိုင်နေပြန်ဆင်းတဲ့အတွက်ကြောင့်မလို့ကိုကအောက်ကိုရောက်သွားတဲ့အချိန်မှာဟိုသူများအောင်မြင်တာကို
Muridame Pianne City. Chitade. Go on, go on, nine, go on, go on, attack with Yawda Kamalebe. Mana City Chitade. So Julio. And I don't. Motivation pit on Bian Kaina, at a nalle. Time a motivation as a Bian Messa, Bono, Bian Bian Samuku, motivation in it, don't you messa. Piatanao Chibido, Piatanao Nale, Piatana Nale Rago, motivation and in it, don't you put motivation in it, don't you put Dama, this I leave a twin it. Kainida. Dharma, make a ship a twin and nida. Dharma Dengamasre, make a ship a twin and nida. My Pian Simon, Pian Samesa, corporate loaded. Compete lo mesa, coordinate loaded. Corporate loaded. Pian Samesa, Ubon Sanget. Ubon Sanget. At all. Nibina Jawin Hema, top jete, white you nine eleven. Tacha Nibina, take duty. Kuma, polar and Nibina, take duty. Through ye, look ah, through ye, Josamu. Eradigo. Dima Ju Bido. Bidi Pibule, look at day. A yeji day, emotion to Kuba. Inferiority complexness, superiority complex. And I'm Yodia. Luda, the cool logo. Luda, the say the word hago. Jim Wang, load, Tinikua. Inferiority complexness, superiority complex. He naman, the yaman, korabo. The yaman, saraga, superiority complex. Goa bogota, look, manapjita. Goa, do mialo, malo nine look. Menelo Pite inferiority complex hinaman so mana toma remapa. Dalebe amnan sobare. A shiko puso pumyo man sho. Ogadai soja di mana gu sho ne ao. Myama boda ba yin jimuga. A kana sarin sarin. Ogada soja. Pajiro ronsoro di inferiority complex na superiority complex ka. Do Andre a young chilunu Nangango, Piazi on Lone. A yeno a payende, so yen. Oh, Nigo neo. So baro. And a coordinate lomesa, Yamsita. I don't nandu de case at you. She kidded once. Majak napsit. Gombong kicker, nebounty at those age of it. Nebounty at those age of it. Capital Chao Jing Piao Chao Jing Nam Piao and look complete load hari chao bian san ne hari chao nippon 130 jo twin ma chao jing piao yin so ro engineer ri ne che chin twet twet chet ne na bo gong ja le si yo che chin twet chet ne na bo ho blao di ala ta phit de အဲ့ဒါတွေကိုပြန်ပြီးတော့စဉ်းစားကြည့်ရင်တယောက်ကိုတယောက်နေရာမပေးတဲ့ဟာတွေအတိမမပြည့်တဲ့ဟာတွေမုဒိတာမဖြစ်နိုင်တဲ့ဟာတွေအဲ့ဒီကနေစတာပဲဒါကြောင့်မိမိရဲ့ပျော်ရွှင်မှုအတွက်ရောတိုင်းပြည်တစ်ခုလုံးပျော်ရွှင်မှုအတွက်ရောတည်ဆောက်တဲ့နေရာမှာမုဒိတာတည်အရေးကြီးပါတယ်အထူးသဖြင့် တခြားလူတွေရဲ့အောင်မြင်မှုကိုအတိမပြုနိုင်တဲ့ကျေပြန့်တဲ့စိတ်သဘောထားကိုယ့်ကိုကွန်ဖီဒန့်ရှိတဲ့စိတ်သဘောထားမွေးဖို့လိုအပ်တယ်တခြားလူတွေအောင်မြင်မှုကိုအတိမပြုတယ်ဆိုတာဒါတော်ယုံတန်ယုံကိုယ့်ကိုယုံကြည်မှုနဲ့ယုံကြည်မှုရှိအောင်လည်းမရဘူးကိုယ့်ကိုတော်တော်ကိုယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ဖြစ် English လူမျိုးတွေဘာကြောင့်သူတို့ရဲ့စကားကဘာပြနေတော့ဆိုသူတို့နိုင်ငံကအင်္ဂလန်နိုင်ငံလူဦးရေတန်း 60 ရှိရဲ့ဆိုပေမဲ့ Welsh လူမျိုးတွေကသူတို့ရဲ့ဘာသာစကားကဟိုမဟုတ်ဘူး English စကားမဟုတ်ဘူး
Now, be ho Irish ne Scotland pekka, you know, Celtic kore, bada zaga shi. Dure mu yin zaga ka, English zaga ma ho. Dilo lu nene liya ne biro, teka ba lo dure bada zaga re pyan dwa hong lo nai ne, suda. Akudo English zaga pyo re, nai ngan, di America ye, Canada ye, Australia ye, New Zealand ye, Tetrala ye, England ne su nga nai ngam shi. English ကသူတို့ native ဖြစ်တယ်မအရင်တော့သူတို့ colony လောက်တဲ့ခေတ်တုန်းကဆိုရင်သူတို့ဒီဘက်မှာဆိုရင် England နိုင်ငံအကြောင်းပဲသိတယ် colonize သွားလုပ်ပြီးတော့သူတို့ဘာသာစကားပြန်သွားတာလားဆိုတော့ကြီးလိုကြီးလည်းမဟုတ် Vietnam ကို Russia တွေလာပြီးတော့အုပ်စုတယ် ideology ရလာပြီးအုပ်စုတယ်အရှေ့ဥရောပနိုင်ငံဥပမာဝါဆောတို့ပိုလန်နိုင်ငံဟန်ဂရီနိုင်ငံတို့ဖုံဖုံဒါနာတာပြည်တဲ့နိုင်ငံတွေဟန်ဂရီနိုင်ငံမှာအကြောင်းရှိပါတယ်မြေဝယ်ထားတဲ့အကြောင်းဆောက်ဖို့လို့အဲ့တော့အဲ့ဒီနိုင်ငံတွေမှာဆိုဗီယက်လက်ပြန်သွားသူတို့ဘာသာစကားသူတို့လုံးဝဆိုဗီယက်ရုရှားဘာသာစကားလုံးဝမလေးလာတော့ဘာဖြစ်လို့တော့ဆိုတော့ရုရှားလူမျိုးကဖုံဖုံထင်တာရုရှားတစ်ခေါက်ပဲရောက်ဘူးပဲဘာသာစကားနေရာမှာသူတို့ဘယ်လိုနေသဘောထားဘယ်လိုနေလဲဆိုတော့ဖုံမသိဘူးဖုံသိတာတော့အင်္ဂလိပ်ကြောင့်သိအင်္ဂလိပ်စကားပြောရတဲ့အခါမှာကိုကသူတို့နဲ့ဆိုင် broken english ပဲကို also phd အောင်ထားလည်းပဲတကယ် english အစ်စ်နဲ့တွေ့ရင်က broken english ပဲ also မရောက်ခင်တော့ပို့ပြီးတော့ broken ဖြစ်တာပေါ့ဒါပဲမဲ့ english လူမျိုးတွေနဲ့တွေ့တဲ့အခါတိုင်းလေသူတို့ဘာ your english is very good ကိုမားကိုကိုသိနေရလေဒါမဲ့သူကပြောရတယ် your english is very good အားပေးတယ်အဲ့လိုအားပေးတဲ့အတွက်ကြောင့်မလို့သူတို့ဘာသာစကားတို့တိုးတက်သွားတာသဘောထားကျတယ်ပေါ့ဥပမာလူတယောက်မြန်မာစကားလာပြောတာမပီကလာပီလာနဲ့ဆိုရည်လွတ်လိုက်အဲ့ဟာတယ်လေအင်္ဂလိပ်ကအဲ့ဒါမျိုးလောမလို့သူတို့စကားမပီတပီပြောတာတို့အဲ့ဒါမျိုးသူတို့ဟာတယ်တော့လောမလို့အဲ့ဒီအကျင့်ကိုတော့ဖုံဖုံကကြံကြံနာပြောနိုင်တယ်ဖုံဖုံတို့ပြောတာကိုတို့ကခက်ခက်ခဲခဲနားထောင်နားလည်အောင်လုပ်ရတဲ့အချိန်မှာတော့မလေ I'm sorry for my limited english လို့တို့ကိုတောင်းပန်တဲ့ခါမှာ no no your english is very good it's perfect ဘာပြောပြောကိုယ်လည်းယုံလိုက်တာပဲယုံပြီးတော့ရှေ့တိုးတာပဲpromote လုပ်တာအဲ့ဒါလုပ်တာလေကောင်းတာကြည့်ပြီးတော့ကောင်းတဲ့ဟာကိုပဲကို promote လုပ်နိုင်တာကလေးတွေအိမ်မှာတခုခုလှုပ်ခိုင်းတာနှစ်ခုလှုပ်ခိုင်းတာတခုပဲပြီးတယ်ဆိုအဲ့ပြီးတဲ့တခုအကြောင်းကိုပဲခန္ဓာပြောအဲ့လိုလုပ်ရင်ကလေးက confident ဖြစ်သွား confident ဖြစ်ရင်ဒီကလေးနဲ့စကားပြောတဲ့အခါမှာကလေးက receptive ဖြစ်တယ်လို့ခေါ်တယ်ပါဠိလိုသောဆသတ္တာတဲ့ခန္ဒီစာသောဆသတ္တာအဲ့ဒီအချိန်မှာအဲ့ဒီကလေးကတီးလက်ခံနိုင်တယ်ပြောတီးခံနိုင်တယ်နောက်သောဆသတ္တာပြောတာလည်းပဲသူကစိတ်ဝင်စားတယ် receptive ဖြစ်တယ်သူလက်ခံအဲ့လိုမဟုတ်ဘဲနဲ့နှစ်ခုလောက်ခိုင်းတာတစ်ခုပြီးတယ်တစ်ခုမပြီးဘူးနင်ဒါဘာဖြစ်လို့မပြီးတော့အဲ့ဒီနေစာရပြီးပြောရင်တော့လေအဲ့ဒီကလေးနောက်တစ်ခါမလုပ်ချင်တော့မလုပ်ချင်တော့သူ့ကိုဝေဖန်တဲ့နေရာမှာကိုက constructive မဖြစ်ဘူးလေ positive မဖြစ်ဘူး constructive မဖြစ်ဘူးဒါကြောင့်သောဝဆတ္တတာဆိုတာမင်္ဂလာထဲမှာပါတယ်သူ့ဝစောစာဆိုတာလေမင်္ဂလာတုတ်ထဲမှာသောဝဆတ္တတာမြတ်တာတို့ထဲမှာကြတော့သူ့အစောစာ
စကလုံးတစ်ခုတည်းပဲ receptive ဖြစ်တယ် receptive ဖြစ်တယ်ဒါလည်းအုံနောက်နဲ့ဆိုင်တယ်အုံနောက်ကိုဒီ positive ဖြစ်တဲ့အပိုင်းကိုများများ activate လုပ်ပေးရင် life learning ပုံကူဖြစ်သွားတယ်တသက်လုံးလေ့လာခြင်းနဲ့သိခြင်းနဲ့အဲ့ဒီလိုပုံကူမျိုးဖြစ်သွားတယ်ပိတ်ထားတဲ့ကိုယ်မျက်စိကိုနာပိတ်ထားတဲ့ပုံကူမဖြစ်ဘူးကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အမြင်ဒီတိုင်းဖွင့်ထားတဲ့ open up လုပ်ထားတဲ့ပုံကူဖြစ်မယ်တဲ့ပြန်ပြီးတော့အချင်းချုံရရင် now so sticking point ကဘယ်မှာရှိအောင်ဆိုကိုယ်နဲ့အဆင်မပြေတဲ့လူကိုယ်နဲ့အဆင်မပြေတဲ့လူကိုလူကိုယ်နဲ့အဆင်မပြေတဲ့လူတွေရဲ့ကောင်းကွက်ကိုမမြင်ပဲနဲ့လိလူရှုတာဒါနောက်ဆုံး sticking point ပဲဒါကိုဖြည့်ရှင်းရမယ်နောက် crown က7 minute time ပြီနောက်အရှိန်နည်းနည်းနဲ့ရပြီအခုနည်းနည်းလေးခက်ကြကြထိုင်မယ်15 minute လောက်ထိုင်မယ်15 minute လောက်ထိုင်မယ်မူတီတာဘွားပါတခဏနေနံပါတ်တခဏနေ9အထိပုဂ္ဂိုလ်တူဦးချင်းနဲ့မကဘဲနဲ့ institution တွေအဲ့ဒါတွေလည်းပဲမူတည်တာပွားပါ
chain si ba pi aku jan ni de de me kon ni tong khu ku kha a chain cha kha mi myan de bo mo phi phi de ne de ya tin nan ko a so tat ma na phya de bi do ma kaung ne a chain de khu phit paw ni ba de lu tiao ye a paw အယံမကျင်မနှဆိုင်ဖြစ်ပေါ်ပြီးမကြာခဏတွေးမိပြောဆိုမိနေပါတယ်စိတ်ကိုပြောင်းချင်ပါတယ်ဘယ်လိုမေတ္တာကိရိနာမုဒိတာဥပေက္ခထားမှာပါလဲဖေယားဟေဖို့နေလွတ်လွဲ့ခုလေးပေါ့နော်ပရမဆုံးကဒါလက်ခံပရမဆုံးတတိတွေးတဲ့ဟာကိုဒီမှာတွေးနေပြီဆိုတော့တတိတွေးနေစိတ်ကတွေးနေဆိုတော့အဲ့ဒါလိုလက်ခံတယ်အဲ့ဒီပုံမှာအကောင်ဆိုးမှုဝေဖန်နေကောင်ဆိုးမှုဝေဖန်နေမကောင်းတဲ့အကျင့်ဆိုပြီးတော့လည်းပဲမပြောနဲ့မှုဝေဖန်နေအဲ့လိုပြောမဲ့စာဒီအတွေးကစင်ညစ်စေတယ်ဒုက္ခဖြစ်စေတယ်အဲ့လောက်ပဲတွေ့မကောင်းမှုဆိုပြီးတော့မဟုတ်ဘူးတွားပြီးတော့နှမ်းမယ်မတက်နဲ့အများစုကတော့ဒီလိုဖြစ်လို့မကောင်းမှုဆိုတဲ့အမြင်မျိုးကောင်းတယ်မကောင်းမှုဆိုတဲ့အမြင်ကလေနေရာတိုင်းမှာမလိုအပ်ဘူးတိစ္ဆာလေးပါးကိုမြတ်စွာဘုရားဟောတာဘယ်လိုစကားလုံးတွေတုံးပြီးတော့ဟောသွားလဲဆိုတော့ဒီအတွေးကပြဿနာဖြစ်စေတယ်ဒီအတွေးကပြဿနာကိုငြိမ်းစေတယ်အဲ့လိုပဲပြောstatement ကအရင်ရှင်းကောင်းတယ်မကောင်းဘူးပြောရင်တချို့လူတွေကောင်းတဲ့ဟာကတချို့လူတွေကောင်းချင်မှကောင်းတယ်ကိုယ့်အတွက်အမှဲသားဖြစ်ပေမဲ့တခြားလူတွေကဆိတ်ဖြစ်ရင်ဖြစ်တယ်ကောင်းတယ်မကောင်းဘူးဆိုတဲ့ဟာကသူအမြင်နဲ့ opinion နဲ့ပတ်သက်တာအဲ့တော့အဲ့ဒီအတွေးပေါ်လာပြီဆိုရင်ဒီအတွေးပေါ်နေပြီဆိုတော့လက်ခံလိုက် acknowledge လုပ်လိုက် register လုပ်လိုက်ဒီအဲ့ပေါ်မှာအကောင်ဆိုးထပ်ဆင့်မှုဝေဖန်နေပြီးရင်အဲ့ဒီအတွေးကိုပဲကရုဏာပွားပါကိုပြန်ပြီးတော့ကရုဏာပွားပါဟောဒီလိုအော်တိုအတွေးတွေအော်တိုနိုက်တစ်အတွေးတွေဖြစ်နေသေးတယ်ဆိုပြီးတော့ကိုယ့်ကိုကရုဏာပွားပါစိတ်ဒုက္ခဖြစ်နေသေးတယ်စိတ်ဒုက္ခရှိနေသေးတယ်ဆိုပြီးတော့ကိုယ့်ကိုကရုဏာပွားပါတခြားအချိန်တွေမှာအဲ့ဒီအတွေးတွေမပေါ်တဲ့အချိန်မှာကိုယ့်ဟာကိုယ်ကိုကောင်းတာတွေကိုအောင်မြင်တာတွေပြန်တွေးပြီးတော့မုဒိတာဖြစ်ပါတယ်ဒီလိုလုပ်တယ်ဆိုရင်ဒီအတွေးတွေသူများအပေါ်မှာထက်ခါမကောင်းတွေးတဲ့ negative တွေးတဲ့အတွေးတွေသူ့ဟာသူငြိမ်သွားပါလိမ့်မယ်နောက်တစ်ခုက positive emotion quality ပိုကောင်းလာဖို့ပြန်မစိုးတရားနဲ့ပြုပြင်ခြင်းကိုပိုပြီးသိရှိလိုပါတယ်ဖေယားတဲ့ပြန်မစိုး၄ပါးကိုဘုံဘုံကအစတမားတွေအတွက်နှစ်ခုပဲ introduce လုပ်ပေးတယ်နှစ်ခုပဲကျင့်ပါလို့ပြောတယ်ကရုဏာနဲ့မုဒိတာပဲကျင့်ပါဘာဖြစ်လို့တုံးဆိုတော့ကရုဏာကအစမပြေတာကိုကင်တွေ့တယ်အစမပြေမှုနဲ့တွေ့တိုင်းတွေ့တိုင်းကရုဏာကကင်တွေ့တယ် short coming ချွင်းချက်တွေရှိတိုင်းကရုဏာကကင်တွေ့နိုင်တယ်အစမပြေမှုကိုကြတော့မုဒိတာကကင်တွေ့တယ်ဘဝမှာဘုံဘုံတို့အတွေ့အကြုံတွေတစ်ခုပဲရှိတယ်တစ်ခုကတော့အစမပြေတာနဲ့တစ်ခုကတော့အစမပြေတာနော်inconvenience and convenience inconvenience မှန်သမျှကိုကရုဏာကကိုင်မယ် convenience ဖြစ်တဲ့အားလုံးကိုမုဒိတာကကိုင်မယ်ဒီကရုဏာနဲ့မုဒိတာနှစ်ခုပေါင်းရင်အဲ့ဒါကျေပြန့်တဲ့မေတ္တာတစ်ခုရတာပေါ့မေတ္တာပြီးတော့ကရုဏာမုဒိတာဒီနှစ်ခုကြားထဲမှာထိန်းထားတာကဒီတတိဒီတတိကစိတ်ဟောဘက်negative ဖက်လည်းပဲ bias မဖြစ်အောင်ဒီ positive ဖက်လည်း bias မဖြစ်အောင်ဘယ်တစ်ဖက်မှာ
over me phet aw tu wa thain be de a lo tu chin bon chin ni ka prathama song mimi ko ko pyein ko extend lout de a pyein ko extend lout de expand lout de ko chit de lu de ho ko chai de lu de ai lu de paw ma ko wa da extend lout de di quality de karuna so de compassion quality de mudita so de joyful quality de da to extend lout de extend lout de khan cha lo self center lout de a chin ga nan nan le nae twa de ta kae lo ko ma chai de lu a thi ko extend lout nai de ma chai de lu de ye ဒုက္ခကိုကိုမြပြီးတော့မြပြီးတော့ခံစားနိုင်တယ်ကြိုက်တဲ့လူတွေရဲ့မကြိုက်တဲ့လူတွေရဲ့အောင်မြင်မှုကိုကိုမုဒိတာဖြစ်နေတယ်ဆိုရင်ကိုရဲ့ self centeredness ကိုကိုဘ ਹੁ ပြုပြီးတော့တွေးတဲ့အတွေ့အများကြီးနှဲသွားတယ်အတ္တနှဲသွားပြီပေါ့ဒါဟုတ်ပဲကရုဏာတတိအခြေခံတယ်တတိပဋ္ဌာန်အခြေခံတယ်ကရုဏာနဲ့မုဒိတာကအတ္တကိုနှဲစေတယ်ကျန်တဲ့မေခွန်ဒီတစ်ခုကတော့မေခွန်၃ခုပါတယ်တစ်ခုက the over positive thinking ဒီလူတယောက်အတွက်အားနည်းချက်တစ်ခုဖြစ်သည့်အဆိုကိုပညာရေးစည်းဝိုင်းလူမှုရေးကျမ်းမာရေးအစရှိသည့်ကဏ္ဍပေါင်းစုံမှရှုမြင်ရေးဆရာတို့အမြင်ကိုဆွေးနွေးသုံးသပ်ပေးစီလိုပါတယ်ဖရာတဲ့နောက်ထပ်တလဆက်ဟောဆရာ ਈ ခွင့်ပေးနေနောက်ထပ်တလဒီခန်းကိုဘုံဘုံအပိုင်သိမ့်ပြီးတော့over positive thinking ဆိုတာက positive thinking ကိုဘုံဘုံတင်ပြတာကကရုဏာမုဒိတာနဲ့တင်ပြတာဒီကရုဏာကို positive thinking ယူတာလည်းသူအရင် painful ဖြစ်ပါတယ်လွယ်လွယ်ကူကူမဟုတ်ပါဘူးသူများရဲ့ဒုက္ခကိုဝိုင်းပြီးခံစားခိုင်းတာလေအထူးသဖြင့်ကိုမကြိုက်တဲ့လူရဲ့ဒုက္ခကိုဝိုင်းခံစားပြီးအဲ့ဒီ exercise ခံနေပြီးတော့ positive emotion ပေါ်လာအောင်လုပ်တာဒါဒီနီးလို့ရင်တော့ဘုံမထင်နဲ့ over တော့မဖြစ်နိုင်ဘူး over တော့မဖြစ်နိုင်ဘူးအဲ positive thinking ကိုလူအများစုမြင်တာကဟိုဘာပဲပြောပြောဘာပဲတောင်းတော့ yes အကောင်လုံး pass ပေးလိုက်တာအဲ့ဒါ positive thinking လို့ train နေတာအဲ့ဒါမဟုတ်ဘူးအဲအဲ့ဒါကို positive thinking လို့ပြောတာမဟုတ်ဘူး။ဟို psychology မှာပြောတဲ့ positive thinking နဲ့ဘုံမတင်ပြတဲ့ Buddhist psychology ရဲ့ positive thinking နဲ့ချုပ်စွတူရင်မှတူမှာ။ဟောဒါလေးတော့သတိထားစေချင်တယ်။အဲ့တော့ကရုဏာက more pain is less pain ဆိုတာဘုံမအမြဲတမ်း repeat လုပ်နေတာ။ကိုယ့်ရဲ့စိတ်ဝေဒနာနဲ့စိတ်တန်ရာတွေမကဘူး။တခြားလူတွေစိတ်တန်ရာအထူးသဖြင့်ကိုယ်နဲ့မတဲတဲ့လူရဲ့စိတ်တန်ရာကိုကိုမကောင်းပြောတဲ့လူရဲ့စိတ်တန်ရာသူတို့ရဲ့စိတ်တန်ရာကိုကြည့်ပြီးတော့သူတို့ကိုတနာရမယ်ကျင်နာရမယ်ဆိုတာသူတို့ကနေပြီးတော့ပြစ်လာမဲ့မြားတွေအကုန်လုံးကိုကိုကျူတင်ပြီးတော့ neutralize လုပ်ထားတာဟိုစစ်စကားနဲ့ပြောရင်ကျူရင်ပြီးတော့ neutralize လုပ်တာဒါပဲအကအခွဲဆိုတာဒါပဲမေတ္တာတရားအကအခွဲအဲ့တော့ကိုယ်နဲ့မတဲတဲ့လူတွေရဲ့ဝေဒနာကိုဒီဒုက္ခဝေဒနာကိုမျှပြီးတော့ခံစားနေတဲ့ခါကျတော့ तू ကတခုခုပြောတယ်ဆိုရင်အော် तू မဒီလိုစိတ်ဆင်းရဲမှုတွေရှိလို့ဒီလို insecure feeling တွေရှိလို့ဒါကြောင့်ဒီလိုပြောရတာဆိုပြီးတော့သူ့ကိုနားလည်နေတယ်အဲ့လိုနားလည်တဲ့ကြောင့်မလို့ तू ပြောတဲ့ဟာ तू ပြစ်တမန်ညာတယ်ကိုကမထီဘူး That's the best protection အကောင်းဆုံး protection လုပ်ငန်းခွင့်မှာလည်းဒီတိုင်းပဲလူတိုင်းလူတိုင်းတနာစရာလေးတွေရှိတယ်ကိုကိုယ်တိုင်ဆပြီးတော့ကိုယ်တိုင်ဆပြီးတော့တနာစရာတွေအများကြီးရှိတယ်အဲ့ဒါတွေကိုတွေးပြီးတော့ဟို positive ဖြစ်အောင်တွေးတယ်ဒီတွေးတယ်ဆိုရင်ဘုံမချင် overthinking တော့မဖြစ်နိုင်ဘူး over positive thinking တော့မဖြစ်နိုင်ဘူးတင်ဘုဒ္ဓတရားရဲ့ positive thinking ကသစ္စာ၄ပါးကိုအခြေခံတဲ့ဆိုရင်သစ္စာ၄ပါးကသစ္စာ၄ပါးနံပါတ်1အောက်ခဟကပြဿနာတဲ့ပြဿနာ
Number 3, dia ka pyatana phie shin nai le de. Pyatana le shi de, pyatana phie shin ne so pyatana phie shin nai ne pyo ma ro blo lo pi ro over positive thinking phit ma ro. Pyatana ma phie shin nai mu so ra ma shi u. Ayin no a play yoga ro malaria ro ma phie shin nai mu so ro pyo khe de. A ra ko ma ra be, a khu ko lon phie shin nai ne. Europe ma play yoga ma shi u, ta ko ba lo ma ma shi ro. Malaria Europe ma ma shi ro. A ra ri a ko lon phie shin pe nai ne. Possibility ya shi da ko ma phie shin nai de bu so ra be shi le. Di chain ma di pyatana ma phie shin nai de bu so ra be shi le. Ma phie shin nai mu so ra ma shi u. A yin no a cancer so yin ta ka ro ma phie shin nai bu. A ku cancer to ro mya mya ku nai ne. Ero, pinya ye, siwa ilu mu ye, jama ye, piatana re, si de. E piatana re, na leon lo pa, di, pe, sai pa, sai suraka, pi shin na ne, pi le na ne, niya ku, sai yao ang, tua na ne. Elu tua po dwe, pi shin na ni le si de. Resolution, ta si de. Ta sa piatana suen, piatana ye, a chao yen ku, นาเหล่าจิบานาเหล่าฤาดาจ้องติสสารเลบาอย่างโพสิทีฟဖြစ်ပါတယ်อย่างโพสิทีฟပညာရေးစီးပွားရေးလူမှုရေးကျန်းမာရေးစသဖြင့်အရေးကိစ္စ၄ခုတွင်ချွေးချက်ရှိနေသောအချက်လက်များကိုကရုဏာဖြစ်တာထက်ပိုသော practical effectiveness activity ဖြစ်အောင်လှုပ်ဆောင်နိုင်သောအတွေးအခေါ်လေးများကိုမျှဝေပေးစေလိုပါတယ်ခင်ဗျာ neurologist တွေ အရ Koye onoka prefrontal cortex edi area ani alo lo de kan cham di creative thinking ni pola edi nia ko yau aw edi onoka edi nia onaw ye edi nia ka activate phit aw karuna ka lut pi da karuna gives you foundation hotemala phono YTU ma research center ai lo de da practical advice pay ba so da a ra ga material ne pat da de ha ri ho technological ni pyan san ya de a ra de ga bu du ba lo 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 ya de haut de ma la da ba mai lout de niya ma positive thinking me shi bu so yin tu a phit kat san lout ba me pyatana ne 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 joun la de di ဟုတ်ဆွေးနွေးတဲ့အခါမှာဟိုဘက်ကကြီးတော့လှုပ်ခြင်းနဲ့ဒီဘက်ကလက်မခံဒီဘက်ကနောက်တနည်းလှုပ်ခြင်းနဲ့ဒီဘက်တနည်းလှုပ်ခြင်းနဲ့အဲ့ဒါမျိုးဆိုရင်လူအများစုကတော့ give up လုပ်တတ်တယ်အဲ့ဒါကရုဏာရှိတယ်ဆိုရင်သူ resilient ရှိတယ်ရှိတယ်ဒါတွေက psychological quality တွေပေါ့ ပြီးစရွယ်ပဲလောက်သွားမှာမျောလင်းချက်မရှိတဲ့ပုဂ္ဂိုလ်ဟာသူ့လက်ထက်မှာရှိတဲ့အမိုက်ကိုတွေ့တဲ့နေရာသူပြစ်ချမှာပဲဒါဘဝမှာမျောလင်းချက်သိမရှိတဲ့ပုဂ္ဂိုလ်ပြဿနာဖြေရှင်းနိုင်တယ်ဆိုတော့မယုံကြည်တဲ့ပုဂ္ဂိုလ်သူများလေဒီတိုင်းမပြစ်တာပဲဆိုပြီးတော့သူများတွေပြစ်တဲ့ပြဿနာကိုဖြေရှင်းလို့မရဘူးလို့ထင်တယ်ကိုယ်စက်နဲ့၃ခုနှစ်တုန်းကဖုံခေါက်ခတ်ထားကိုပြမဆုံးရောက
နမနစ်ကမိုင်းဖုံးဆရာတော်နဲ့အတန်ကြွားတဲ့ခါကျတော့ခေါက်ခတ်ထားမှလေအယံတန်ရှင်းတယ်ပြီးခဲ့တဲ့ဒီ93ခုနှစ်ကနေစရင်အများကြီးတန်ရှင်းတယ်ဘာဖြစ်လို့ဆိုတော့တို့စီမှာအတိညာဏ၄ပို့လာတာကိုဗုဒ္ဓကာယပထမဆုံးရောက်တဲ့ချိန်နဲ့မနစ်ကရောက်တာသူအများကြီးကွာသွားတယ်အများကြီးကွာသွားတယ်အရင်တော့ဝင်အိန္ဒိယဝင်ကြတဲ့တရားပြောတယ်တဲ့ဒါဒါ positive thinking မရှိဘူးကွာပါနေတိမျိုးကအယံကိုညစ်ပတ်တယ်ပေါ့နော်ဟိုမကင်းကံမြစ်ခံလဲပဲအယံကိုညစ်ပတ်တယ်ဒါကြောင့်ဒီဟာကို clean up လုပ်ဖို့အတွက်တန်ရှင်းအောင်လုပ်ဖို့အတွက်လုပ်ပါဆိုတော့အဲ့ဝင်ကြတဲ့ဘာပြန်ပြောလို့ the positive thinking မရှိခါကြတော့ပါနေတိမျိုးနာမည်ကြီးတာဒီလိုညစ်ပတ်တာကိုကြည့်ချင်လို့လားတန်ရှင်းတော့ဘယ်သူမှမလာတော့ဘူးအတွေ့အကြုံကပြောင်းပြန်ဖြစ်နေတယ်
There are problems, but we can solve them. Dilo amye ayang go positive phit par. Positive thinking go over positive thinking me phit aw norm shi ba thala. Era ro di karuna ne mudita karuna ga pyatana go myet chi ma pyat chi pi do ko emotion go train lut par. Mudita ga ro pyatana me phit de a chei ma appreciate alertness, awareness, balance of emotion, yale melo, timbare, alon chama chana chavasi.